လာပါခင်ဗျာမေလ14ရက်နေ့မှာထွက်ရှိလာတဲ့သတင်းစာနဲ့ channel တွေကကောင်းမွန်ရာသတင်းတွေကိုဖျက်ချတင်ဆက်ပေးမယ့်အစီအစဉ်ကိုစတင်တော့မှာဖြစ်ပါခင်ဗျာဒီအစီအစဉ်ကိုကျွန်တော်စီစဉ်ရတဲ့အတူကျွန်မခိုင်မနူရာအတူတင်ဆက်ပေးသွားမှာပါရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့သတင်းစာ channel တွေကဘယ်လိုအကြောင်းအရာတွေကိုမျက်နှာဖုံးတင်ထားလဲမသိခင်ဗျာဟုတ်ကဲ့ပါဒီနေ့မျက်နှာဖုံးတင်ထားတာကတော့ဒီပေါ့နော်တမတော်ကပဲဦးစီးကျုံနဲ့ဒီမီဒီယာရဲ့တွေ့ဆုံပွဲကိုပဲတော်တော်များများသတင်းစာတွေတော်တော်များများမှာ highlight တင်ထားတာတွေ့ရပါတယ်ဒါဒီ daily 11မှာဆိုရင်เนาะဒါဘာကိုပြောထားလဲဆိုရင်9နှစ်အတွင်းနဲ့ငင်းချင်းရရှိအောင်ဆောင်ရွက်မယ်ဆိုပြီးတော့ဒေါံဆန်းစုကြည်နဲ့ညှိနှိုင်းထားတယ်ဆိုပြီးတော့တမတော်ကာကွယ်ဦးစီးကျော်ကပြောဆိုလိုက်တဲ့သတင်းပါပဲရှင်။ဟုတ်ကဲ့ရှင်။နောက်တစ်ခုကဒီပေါ့နော် 70 70မှာဆိုရင်ဒါ27ရာစုပင်လုံညီလာခံကိုတဲ့ဒေါံဆန်းစုကြည်နဲ့အတူပူးပေါင်းဆောင်ရွက်ရင်တမတော်အသိရှိတယ်ဆိုပြီးတော့ဘိုးချုပ်ကြီးမြောင်လန်းနဲ့ပြောဆိုတဲ့သတင်းဒါကတော့ဒီမီဒီယာနဲ့တွေ့ဆုံတဲ့သတင်းမျိုးအသီးသီးခေါင်းစဉ်တင်ထားတာတွေ့ရရဲ့ပေါ့နော်။နောက်တစ်ခုကဆိုရင်ဒီအစိုးရပိုင်းဟုတ်ပါတော့သတင်းစာတစ်ခုဖြစ်တဲ့ကြေးမုံကြေးမုံမှာကျတော့ဘာပြောထားလဲဆိုတော့အထက်မြင့်စာဦးများကိုတဲ့ Queen's စစ်ဆေးပြီးမှဒါလင်ဆက်လက်ဆောင်လုပ်ခွင့်ပြုရဲဆိုတဲ့သတင်းကိုခေါင်းစဉ်တင်ထားတာတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကျွန်တော်ကတော့အေရအပေါ်နေနေပေါ့နော်ကျွန်တော် device မှာပါတဲ့ကြောင်းလေးဖျက်ပြခြင်းပါတယ်ဒါတော့ကျွန်တော်တို့အခုကြောင်းဖွင့်ရာဒီကလာတော့မှဖြစ်တဲ့အတွက် device မှာအေရအပေါ်နေနေမိသားရဲ့ကြောင်းလေးကိုပြန်ပြီးတော့မျှဝေဖျက်ပြခြင်းပါခင်ဗျာခေါင်းစဉ်ကတော့အနာဂတ်အတွက်အုတ်မြစ်ကောင်းဖြစ်စေလို့ဆိုတဲ့ကြောင်းလေးအဲ့ဒါလေးခေါင်းစဉ်တင်ထားပါတယ်တပန်ဘလူးစားပြောရည်ထားလဲဆိုတော့ចောင်းဝင်ချင်းចောင်းអានချင်းយកលင်မြန်မာနိုင်ငံတဝမ်းလုံးရှိចောင်းနေရွယ်ကလေးရှိတော့မိဘများအားလုံးစိတ်မောလူမောငွေမောဖြစ်ကြရသည်မိဘချို့တန်တွင်မိမိသားသမီးမိသည့်ចောင်းကိုအနံ့လင်တင့်တော်မီနီးဟုသောစဉ်းစားဆုံးဖြတ်ရခြင်းမှာထက်တိုးခေါင်းခဲ့ရမှုဟုဆိုနိုင်ပေသည်ဒါတော့ចောင်းဟိုចောင်းရဲ့ရာရောက်လို့ရှိရင်မိဘရဲ့နေတဲ့ရင်မောရတဲ့ចောင်းလေးကိုသူကစချီတာပါလဲမြန်မာနိုင်ငံအခြေခံပညာရေးစနစ်မှာနှစ်ပေါင်းများစွာခေါ်ယိုးကျလာခဲ့သည့်ပုံစံမှရုံမထွက်နိုင်သေးသည့်အပြင်တင်ကြားနီးစနစ်များကိုပိုင်းနိုင်ကျွမ်းကျင်ပြီးစာသင်ကြားခြင်းကိုနောက်ဆက်မငင်ပဲဒီဇိုင်းမှတ်မှတ်အားထည့်ပေးနိုင်သောဆရာဆင်မဥယျာဉ်နဲပါနေပေသည်ထို့ပြင်အစိုးရ၏ပညာရေးသုံးစီမှာလည်း2014ခုနှစ်မှစတင်တိုးမြင့်သုံးဆွဲလာတော့လဲဒေသတွင်းရှိကမ္ဘောဒီးယားဖိလစ်ပိုင်ထိုင်းမလေးရှားနိုင်ငံတို့အကြားနိုင်ငံတော်ဗနာငွေရန်ကန်တို့အနည်းဆုံးသာသုံးဆွဲနိုင်သောနိုင်ငံဖြစ်တရှိနေတဲ့ဖြစ်သည်တဲ့။ရှင်ငယ်ပညာထက်တန်းနဲ့သက်လို့အများကြီးတင်ယွညွန်းတန်းပြတ်တန်းချက်စာအုပ်များစီလဲခင်းနှင့်အညီအသည့်ပြင်ဆင်ပြုပြင်မြင့်တင်ထားခြင်းမရှိဘဲများစွာခင်းနောက်ကျပြီးစာအုပ်အပြင်ဆင်အရေးသွေးပိုင်းတွင်လည်းလွန်စွာနှိမ့်ချလျက်ရှိနေဆဲဖြစ်သည်တဲ့။ဒါတော့ဒီကျွန်မနှစ်က Facebook ပေါ်တက်လာတဲ့ဒီကျောင်းစာအုပ်ဒီမှာမှားရွေးနေတဲ့ဟာလေးကိုသူကထောက်ပြလာတာပါ။ရခုံမျိုးတော့ပါဝင်မြန်မာနိုင်ငံအနှံ့မြို့ကြီးများရှိအစိုးရအကြောင်းချို့တွင်ကျောင်းသားမိဘများ၏ယာရူးဥစ္စာဘောဇာအာနာတမိုင်ဆရာဆရာမများ၏ကျူရှင်ယူခြင်းမယူခြင်းလက်လာဘပေးနိုင်ခြင်းမပေးနိုင်ခြင်းတို့ပေါ်မူတီကခွဲခြားဆက်ဆံမှုများလည်းရှိနေပေသည်တဲ့ပုရိကကျောင်းများကိုစင်းတကြထိန်းကိုပေးမိတိကျဥပဒေမရှိသဖြင့်ပုရိကပညာရေးဝန်ဆောင်မှုခေါင်းစဉ်အောက်တွင်ဖွင့်ထားသောပုရိကကျောင်းများသည်လည်း၎င်းတို့စိတ်ကြိုက်ပုံစံမျိုးဖြင့်ရေးဆွဲထားသောတင်ယူညွှန်းနှံများပြတ်တန်းချက်များမြင်မာသောကျောင်းလာကများဖြင့်တိကျသွားနေကြခြင်းကြောင့်ငွေကြေးတက်နိုင်သူများမှလည်းရွေးချယ်စရာများစွာမရှိဘဲငွေကုန်ကြေးကျခံ၍ရင်းကြောင်းများစွာနဲ့များတွင်အနိုင်နေကြရသည်တဲ့ဒါအရပုရိယကျောင်းတွေပေါ့နာဖြစ်လေးဖြစ်တာရှိပါတယ်တချို့ကျောင်းတွေမှာအင်္ဂလိပ်နာမည်နဲ့ပေးတဲ့ကျောင်းတွေမှာဆိုရင်မိဘတွေကဒေါ်လာနဲ့ပေးရပါတယ်ပေးပြီးတော့မှသူတို့တင်ယူညွှန်းနှံတွေပုံကြိုက်လို့မိဘတွေဘက်ကကံကွက်တော့လဲကံကွက်လို့မရတဲ့အခြေအနေဖြစ်နေကြောင်းလေးသူကထောက်ပြထားတာပါဒီကြားထဲပေါ့နော်များစွာစိုးရင်ပဲကောင်းနေပါတယ်ဥပဒေစည်းကမ်းများဖြင့်ကြီးကြပ်မှုမရှိသောကြောင့်ပုရိယကျောင်းများစုတွင်မြမစာနှင့်မြမသမိုင်းမြမယဉ်ကျေးမှုကိုတင် जा ပေးခြင်းမရှိကြောင်းထို့ကျောင်းများတွင်တက်ရောက်နေသောမြမကလေးငယ်များမြမစာမတက်တော့ခြင်းဖြစ်ပေသည်တဲ့ပညာရေးဘတ်ဂျက်တိုးမြင့်ချလာတော့လဲတက္ကသိုလ်ပညာရေးကသာအထူးအာရုံစိုက်တဲ့ကဲ့သို့ဖြစ်နေပြီးအချိန်ကပညာကျောင်းများစုမှာယနေ့အချိန်ထိတက်ပုံအကြပေါက်ကင်းကင်းပုံနစ်စာအတွဲညီညီပုံနစ်အရေးသွေးနှင့်ဆာရွက်သားကောင်းကောင်းရောင်းစုံပြဋ္ဌာန်းချက်ကြောင်းမျိုးလှမ်းဝင်နေစေဖြစ်သည်တဲ့ဟုတ်ပါတယ်ကျွန်တော်ကလေးတွေပြန်ထားနေတာမှာအယောင်ဆိုရှင်ဘာယောင်မှမသိဘဲနဲ့အဝါယောင်လို့သာသူကတံမြင်ရထားပြရမျိုးတွေ့ရပါတယ်တို့ဆိုအရေးသေးလိုအပ်ချက်များစွာရှိနေသောပြဋ္ဌာန်းချက်စာအုပ်များမှာဧပြီလနောက်ပိုင်းကပင်ပြမဈေးကွက်တွင်လူတလောက်ဝယ်ရရှိနေခြင်းအေးယူမီဟုကြေညာထားလင့်ကစားနမကြီးဆိုရအကြောင်းများတွင်အနန္တကသို့မဟုတ်အလှငွေတိန်ကနတ်သည့်ဈေးပေါက်နေခြင်းတို့မှာမပြောင်းလဲနိုင်သေးသောပရိအရှိတရားများဖြစ်နေပေသည်တဲ့နိုင်ငံသားအစ်မဆိုတာနေတဲ့အင်းကြီးချင်းနိုင်ငံအချို့ထက်ပြင်ခြေလှယ်များစွာနောက်ကျကြံရိတ်ခဲ့သောမြန်မာနိုင်ငံအနေနဲ့ပညာရေးနယ်ပယ်အခြေခံအကျဆုံးအရေးကြီးဆုံးအခြေခံပညာကျောင်းများ၏အကြောင်းဆောက်အုံစာသင်ခန်းသင်ယူညွှန်းတန်းပြဋ္ဌာန်းစာအုပ်တင်ကြားနည်းစနစ်ကစားချိန်ဖွံ့ဖြိုးရေးချိန်ပြမလေ့လာရေးလက်တွေ့တင်ကြားတင်ယူခြင်းစသည့်အစ်င့်တိုင်းတွင်ခင်းနှင့်အညီကမ္ဘာစံနှုန်းများနှင့်အညီပြုပြင်ပြောင်းလဲပေးခြင်းနှင့်အနာဂတ်နိုင်ငံတို့သို့အုံမြင့်ချကြစေလိုကြောင်းတိုက်တွန်းအပ်ပေသည်ဆိုပြီးမှဒီ device ရဲ့ဒီ area အပေါ်မှာဒီတာကဖြစ်ပါခင်ဗျာဒါကတော့ចောင်းဖွင့်ရသည့်အကျိုးလေးမှာပေါ့နော်ဒါသူရဲ့ဒီဖြစ်နေကြရာလေးကိုသူနေနဲ့ထောက်ပြသွားတဲ့ဟာလေးပါចောင်းသားမိပါရဲ့ရေမောစရာလေးပေါ့နော်ဟုတ်ကဲ့ညီမကဘယ်လိုသတင်းလဲညီမအလင်းပေါ့နော်ညီမအလင်းကသတင်းတစ်ခုရေးထားပါတယ်
ဒါဒီ coffee တင်ပို့ရတဲ့ပတ်သက်တဲ့သတင်းလေးပါမြန်မာ coffee 36တန်ကိုတဲ့ American ကိုပထမဆုံးတင်ပို့ဖို့စာချုပ်ချုပ်ဆိုရတဲ့ဆိုတဲ့သတင်းလေးပါဒါကမြန်မာအလင်းမှာပါတာပေါ့နော်ဒီကသူပြောထားတာကတော့ဒီအရသာအစိုးရတက်လာပြီးနောက်ပိုင်းမှာတဲ့နိုင်ငံတကာရဲ့အကူအညီထောက်ပံ့နေများများစွာရရှိလာခြင်းနဲ့အတူစီးပွားရေးအခွင့်အလမ်းတွေလည်းပုံမပွန်လင်းလာပါရဲ့တဲ့စီဝိုင်းတောင်သူတွေအတွက်ဝယ်မြောက်ဖွယ်သတင်းတစ်ခုကိုတဲ့ယခုရက်ပိုင်းအတွင်းမှာကြားသိခဲ့ရပါတယ်။ဒါကတော့မြန်မာကော်ဖီကိုအမေရိကန်နိုင်ငံကနေပထမဆုံးချိန်ဝယ်ယူမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒီမြန်မာနိုင်ငံကော်ဖီအသင်းကဥငွေထုံးကပြောတာကတော့ကျွန်တော်တို့အသင်းအနေနဲ့ကတဲ့အဓိကကတော့ရောင်းဝယ်မဟုတ်ပါဘူးတဲ့မြန်မာနိုင်ငံကော်ဖီအသင်းအောက်မှာစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူအစုအဖွဲ့ရှိနေပါရဲ့တဲ့။ဒါတွေကတော့ပြည်ဦးတွင်ရွာငန်းမိုးကုတ်နှောင်းချိုချင်းပြည်နယ်နဲ့တဲ့ရန်ကုန်မြို့တွေမှာရှိပါရဲ့တဲ့အခုရောင်းတာကတော့ပြည်ဦးလင်အစုအဖွဲ့ကမန္တလေး Coffee Group ကပါတဲ့မြန်မာနိုင်ငံ Coffee အသင်းဥက္ကဋ္ဌဦးရဲမြင့်ထံကိုဆက်သွယ်မေးမြန်းကြည့်ခဲ့ပါရဲ့တဲ့ဟုတ်ပါရဲ့တဲ့ကျွန်တော်တို့မြန်မာနိုင်ငံ Coffee အသင်းရဲ့ဥဆောင်မှုအောက်ကနေမန္တလေး Coffee Group ကတင်ပို့ရောင်းချဖို့စီစဉ်လာပါဆိုပြီးသူကလည်းပြောပါတယ်မြန်မာ Coffee ကိုတဲ့အမေရိကန်နိုင်ငံမှာပထမဆုံးရောင်းချခြင်းဖြစ်ပါတယ်ပြီးတော့တန်ချိန်36တန်ပေါ့နော်ကွန်တိန်နာနှလုံးစာရောင်းချသွားမှာလေဆိုပြီးတော့မေလ13ရက်သတင်းလမ်းမေးတဲ့အချိန်မှာပဲတဲ့ပြည်ဦးလင်မှာ American လို့ဝယ်လက်တွေရှိနေပြီးတော့ဗောနော်စာချုပ်ချုပ်ဆိုဖို့လည်းပြင်ဆင်နေရဆိုပြီးတော့အတီးပြီးပြောဆိုထားပါဗျ။ Coffee စစ်တန်းမှာဆိုရင်လည်း American Dollar 6000ခန့်ရရှိမိဖြစ်ကြောင်းလည်းသိရပါဗျ။ဒီ American နိုင်ငံတကာဖွံ့ဖြိုးရေး Agency ဗောနော် USA ရဲ့အကူအညီနဲ့ဤပညာတွေရယူပြီးတော့ April 14ရက်နေ့ကနေပြီးတော့18ရက်နေ့အထိမြန်မာနိုင်ငံ American နိုင်ငံရဲ့ပေါ့အရေးသွေးမြင့် Coffee အဖွဲ့အစည်းကနေပြီးတော့တဲ့ Atlanta Georgia ကျင်းပခဲ့တဲ့နိုင်ငံတကာကော်ဖီပြပွဲမှာဝင်ရောက်ပြသခဲ့တဲ့အခါမှာနိုင်ငံတကာကော်ဖီအရေးသွေးသက်မှတ်သူတွေကသဘောကျသတ်မှတ်မှုကိုရရှိခဲ့တဲ့အတွက်အခုလိုဝယ်လက်တွေလိုက်လာခြင်းလည်းဖြစ်ပါတယ်တဲ့ဒီပြီးတော့မြန်မာနိုင်ငံကော်ဖီဆိုင်အေကမှဆိုရင်အေက4000နီးပါးတိရှိပြီးတော့တနှစ်မှဆိုရင်ကော်ဖီဆီယာဆိုရင်2000မှ2500အကြားထွက်ရှိလျက်ရှိပါတယ်ဒီလိုကော်ဖီထုတ်လုပ်မှုအရေးသွေးမြင့်မားလာတာကြောင့်လည်းမြန်မာကော်ဖီအဆိုရင်ကမ္ဘာတန်းဝင်ဖြစ်လာပြီးတော့ဈေးကောင်းရရှိလာတဲ့အတွက်မြန်မာကော်ဖီဆိုင်ပြုထုတ်လုပ်သူတွေအနေနဲ့ဒါဝမ်းမြောက်ဖွယ်ရာသတင်းတစ်ခုဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဒါကတော့မြန်မာကော်ဖီကကမ္ဘာဈေးကွက်ကိုဝင်လာတဲ့အကြောင်းလေးကိုသူရေးထားဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီ The Voice ညီမခုနဖတ်ပြသွားတဲ့မျက်နှာဖုံးသတင်းလေးကိုကျွန်တော်စိတ်ဝင်စားနေဖတ်ပြပေးပြင်ပါတယ်နိုင်ငံတော်တိုင်ပင်ကပုတ်ကိုခန့်ရခြင်းအခြေခံဥပဒေနဲ့မညီဘူးကာကွယ်ဦးစီးချုပ်ဆိုပြီးတော့ဒါတော့နေရာတန်ဆာရှင်းလင်းပွဲမှာပြောသွားတဲ့ဟာသူတင်လောက်ထားတာပါဟုတ်ကဲ့နိုင်ငံတော်တိုင်ပင်ကပုတ်ကိုခန့်ရခြင်းဒီဥပဒေနဲ့မညီကြောင်းတက်မတော်ကာကွယ်ဦးစီးချုပ်ဝကြုံမူကြီးမင်းအောင်နိုင်ကထုတ်ပေါ်ပြောကြားလိုက်သည်နေပြည်တော်တွင်မေလ13ရက်နေ့ကအစိုးရအသစ်လက်ထက်ပထမဆုံးအကြိမ်ပြုလုပ်သောသတင်းစာရှင်းလင်းပွဲတွင်ထို့သို့ပြောဆိုလိုက်ခြင်းဖြစ်သည်နိုင်ငံတော်တိုင်ပင်ကပုဂ္ဂိုလ်ဥရေချမ်းအပေါ်တက်မတော်၏လွှတ်တော်အတွင်းကန့်ကွက်မှုမောင်မြင်လိုက်ခဲ့တော်လဲရင်းကိစ္စကိုအခြေခံဥပဒေနှင့်မညီဟုဆိုကာကန့်ကွက်လိုက်ပါကစုပူမိသူများရှိလာနိုင်ကြောင်းဗိုလ်ချုပ်မင်းကြီးမင်းအောင်နိုင်ကဆိုသည်တဲ့သို့တော်လဲသမ္မတဦးထင်ကျော်၏အစိုးရဒေါန်ဆန်းစုကြည်တို့နှင့်ပတ်သက်၍များစွာပြုသဘောဆောင်ဥပပေါင်းဆောင်ရွက်လိုသောသဘောထားများကိုဗိုလ်ချုပ်မင်းကြီးမင်းအောင်နိုင်ကပြောဆိုခဲ့ပြီးနိုင်ငံရေးအတွက်ဒေါန်ဆန်းစုကြည်နှင့်ညှိနှိုင်းမှုများအဆင်ပြေပြီးနားလည်မှုရတာပါကြောင်းဆိုခဲ့သည်တဲ့သို့တော့အသေးစိတ်ကိုရှင်းလင်းပြောကြားခြင်းမရှိပေညှိနှိုင်းမရတာမရှိပါဘူးဒေါန်ဆန်းစုကြည်ကလည်းနားလည်လက်ခံပါတယ်ဟုဗိုလ်ချုပ်မူကြီးကဆိုသည်တဲ့လက်ရှိဆိုရတက်တိုင်းအတွင်းရင်းရဲရရှိအောင်ဒေါန်ဆန်းစုကြည်နှင့်ပူးပေါင်းဆောင်ရွက်သွားမည်ဖြစ်ပြီးရင်းရဲဆွေးနွေးရန်ဦးသိန်းစိန်ဆိုရကကန့်လန့်ခဲ့ပြီးနောက်နေမှပေါ်လာသောရခိုင်လက်နက်ကင်တက်ကိုကန့်လက်နက်ကင်တက်နှင့်တောင်ပလောင်လက်နက်ကင်တက်တို့မှလက်နက်အပြည့်စွန့်လွတ်ရန်လိုကြောင်း၎င်းကပြောဆိုသည်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိန်ခါကိုလိုက်၍ချင်းချိန်ကပြင်ဆင်ရမည်ဖြစ်ကြောင်းလည်းသူကမှတ်ချက်ပေးခဲ့သည်။ဒါကအလေးထားလှုပ်ဆောင်ရမယ့်ကိစ္စပါ။ပြည်တွင်းရန်ကနောက်ကျောင်းလုံခြုံမှပြင်လို့ရမှာပါ။ဟုဗိုလ်ချုပ်မူကြီးမင်းအောင်လည်းကဆိုသည်တဲ့။ဆွေရတက်လာပြီးနောက်ပိုင်းတိုက်ပွဲများစတိုက်ဖြစ်ပေါ်လာကရင်းသည်တက်မတော်က၎င်း၏လုပ်ပိုင်ခွင့်ကိုပြတ်တရန်ကျူပန်းလာခြင်းဖြစ်ကြောင်းနိုင်ငံရေးကံကြချူကတုံ့သက်ခဲ့ကြသည်တဲ့။သို့တော့တက်မတော်နှင့်နိုင်ငံတော်သမ္မတဦးထင်ကျော်တို့တစ္ဆာခံကဆောင်ရွက်နေပြီးတိုက်ပွဲများမှာအစိုးရ၏လုပ်ငန်းများကိုထိခိုက်လာနိုင်သောကြောင့်ကာကွယ်တိုက်ခိုက်ရခြင်းဖြစ်ကြောင်းတက်မတော်ကကာကွယ်စုကဆိုခဲ့သည်ထို့ပြင်အသက်60ပြည့်တော်လဲပင်စင်ယူအုံးမီမဟုတ်ဘဲ2020ပြည့်နှစ်တွင်နိုင်ငံရေးလောကသို့ဝင်းဝင်းဝင်းကိုလည်းစဉ်းစားရအောင်မီဖြစ်ကြောင်းအသက်60ရှိပြီဖြစ်သောဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကဆိုသည်တဲ့ဒီနေ့ရှင်းလင်းပွဲတွင်တက်မတော်ကာကွယ်ဦးစီးချုပ်နှင့်အတူထိတ်တန်းတက်မတော်ရာရှိကြီးများတက်ရောက်ခဲ့ပြီးတော့လွတ်တော်သေးသေးနဲ့ကိုစလဲနေရာ25ရာခိုင်နှုန်းယူထားရသည့်ကိစ္စအများပိုင်းဖြင့်အသွင်ပြောင်းလာသောမြမစီပွားရေးဥပိုင်လီမိတက်ကိစ္စကလေးစစ်သားများခေါ်ယူခဲ့သဖြင့်အရာရှိစစ်တီ380ကျော်ကိုအရေးယူထားသည့်ကိစ္စများကိုရှင်းလင်းခဲ့သည်ဆိုတော့ဟာဒီနေ့ပါပါတယ်ဟုတ်ကဲ့ပါရှင်သူအနေနဲ့လည်းဗောနော်ဒေါန်ဆန်းစုကြည်နဲ့ဒူပူပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်လာတာဟာဒါကောင်းမွန်တဲ့အနေထားတည်းလို့ပြောရမှာပဲနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့နောက်ကတော့70တွေရပါဗောနော်ဟုတ်ကဲ့ပါ70 75မှာပါပါတယ်ဝင်ငွေရလက်မဖော်ပြနိုင်မှုဆိုရင်လည်းကြိုတင်ဝင်ငွေခွန်တောင်းမီဆိုသဖြင့်လည်းကားရဲ့အင်ဂျင်ပါဝါအပေါ်မူတည်ပြီးတော့ 75 သိန်းမှ 40 အထိဈေးတက်နိုင်တယ်ဆိုတဲ့သတင်းလေးပါ
ဒါကတော့ဗောနော free permit ရဲ့ဝင်ငွေရလမ်းမဖော်ပြနိုင်ပါကားရယ်ဇွန်လတရနေ့မှာစပြီးတော့ကြိုတင်ဝင်ငွေခွန်ကောက်ခံမယ်ဆိုတာကြောင့်ねကာစီနိုများမှာကားရဲ့ engine power ပေါ်မူတည်ပြီးတော့တစည်းမှာဆိုရင်ကျက်15သိန်းကနေကျက်40သိန်း40အထိဗောနော်ဈေးမြင့်တက်နိုင်နေဆိုပြီးတော့သတင်းရရှိပါရဲ့တဲ့ဒါကတော့ engine power ရဲ့1300cc ကားတစည်းမှာဆိုရင်ကျက်15သိန်းအထိမြင့်တက်နိုင်ပြီးတော့ engine power 1800cc အထက်ကားတစည်းမှာဆိုရင်ကျက်သိန်း40အထိမြင့်တက်နိုင်လဲဆိုပြီးတော့ကားတင်သွင်းရောင်းချသူတွေကအခွန်တန်ဖိုးပေါ်မူတည်ပြီးတော့ခံမှန်းပြောထားတာပါဇွန်လတရနေ့မှာကောက်ခံမဲ့ကြိုတင်ဝင်ငွေခွန်ကြောင့်ねကားစီးတွေမြင့်တက်နိုင်လဲဆိုပြီးတော့တင်သွင်းသူတွေကလည်းပြောဆိုနေပါတယ်ဒါကြောင့်ねစိတ်ကဲမှာနမမထုတ်ရသေးတဲ့အစီးရေထောင်နဲ့ချီတဲ့ကားများမှာတဲ့ဇွန်လမှသာကနဦးမပုံနေဝင်နမထုတ်မည်ဆိုတာကရခင်မူလဆောင်နေတဲ့အခွန်များအပြင်ねကြိုတင်ဝင်ငွေခွန်ကောက်ခံခြင်းမှာတစ်ခုပါဝင်လာမှာဖြစ်ပါတယ်ဒါကြောင့်ねပြည်ပမှာမော်တော်ယာဉ်တင်သွင်းမှာကအကောက်ခွန်အထူးကုန်စည်ခွန်ကုန်သွယ်ခွန်ကာညာနာခွန်နဲ့ယခုကြိုတင်ဝင်ငွေခွန်မှာတိုးမြင့်မှာဖြစ်ပါတယ်။ဒီကြိုတင်ဝင်ငွေခွန်ဆိုတာကတော့ကျပ်သိန်း300အောက်ကားဖြစ်ပါက15ရာခိုင်နှုန်း၊ကျပ်သိန်း300အထက်ကားဖြစ်ပါက20ရာခိုင်နှုန်းနဲ့သိန်း1000အထက်ဖြစ်ပါက50ရာခိုင်နှုန်းထိကောက်မယ်ဆိုပြီးတော့ဒီမေလာစနေရနေ့ကနိုင်ငံပိုင်သတင်းစာရိုက်မှာလည်းဖော်ပြထားပါတယ်ရှင်။ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ပြည်ရင်းအခွန်များဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးကလည်းဝင်ငွေရလမ်းမှာတော့ငွေပြဖြစ်ကြောင်းပြနိုင်ရင်တော့စောင့်ရမလို့ပါဘူးဆိုပြီးတော့သူကပြောထားတယ်လည်းတွေ့ရပါတယ်ဒီသူဒါပေါ့နော်သူပြောထားတဲ့အထက်မှာဆိုရင်လည်းဒီကားတင်သွင်းသူလုပ်ငန်းရှင်အများစုကလည်းအခွန်ကောက်ခံခြင်းဆိုတာကကောင်းမွန်တဲ့အလေးအထားတစ်ခုဖြစ်ပေမဲ့လည်းပေါ့နော်အနည်းဆုံး2လမှ3လအတွင်းကြိုတင်ပြီးတော့အကြောင်းကြားထည့်နေဆိုပြီးတော့သူတို့ပြောဆိုမှုလည်းရှိပါရဲ့ရှင်အဲ့နဲ့ပတ်သက်ပြီးပြောထားတာကတော့ပြည်သူတွေဟာကောင်းမွေယူခင်သူတို့တင်သွင်းမဲ့ကားစုစုပေါင်းဘလောက်ကြာမလဲဆိုတာကြိုတင်တွက်ချက်ပြီးသူတို့ငွေလေးနဲ့အစဉ်ပြေးမဲ့ကားကိုရွေးချယ်ပြီးဝယ်ယူကြရပါတယ်တဲ့အခုလို့ခွန်တို့မျိုးကရုတ်တရက်ထက်တိုးလိုက်ပြီဆိုတော့နိုင်ငံသားမှကားဝယ်ယူမိပြီးသားဖြစ်နေတဲ့ပြည်သူတွေဖို့ကတော့အကြက်တက်ရိုက်သွားပြီဆိုပြီးတော့ဒါပေါ့နော် distant trading ကကိုထွတ်ထိတ်ကနေပြောသူပြောထားတာပါရှင်သူရဲ့အတူပါပေါ့နော်ဒါခက်ခဲလေးတွေပေါ့ဒါကတော့ခုနောက်ဆုံးနေတဲ့ကျွန်တော်ကတ်တွန်းလေးပေါ့နော်ကျွန်တော်ဖက်ပြပြခြင်းနဲ့ဖက်ပြပေးမှာဖြစ်ပါတယ်ဒီကျွန်တော်ဖက်ပြပေးခြင်းတဲ့ကာတွန်းကတော့ဒီဂျေးမုံမှာပါတဲ့ဟိုတင်းစာမှာပါတဲ့ကာတွန်းလေးဖြစ်ပါတယ်ကာတွန်းမှာပါဘလူးရေးထားလဲဆိုတော့ဒီ6ရက်တိုက်တလုံးနဲ့ဒီဘက်ပြမှာတော့တဲ့ရင်လေးတလုံးပေါ့သူကကာတွန်းဆရာအရင်ဆွဲလိုက်ပြီးတော့မှတိုက်ပေါ်ကလူကပြောလိုက်တာဘာပြောလိုက်လဲဆိုတော့ငွေပုံတုံးလေး stock share ဝယ်ထားကြရအောင်တဲ့ဒီတဲ့ရင်ကလူကကြာဘာပြန်ပြောလဲဆိုတော့ငွေပုံတုံးလေး store ပဲပြုတ်ဝယ်စားကြရအောင်ကွာဆိုပြီးတော့မှသူကရေးသားထားပါတယ်အဲ့ကျွန်တော်အခုလက်ရှိဖြစ်နေတဲ့တာမန်လူဒန်းစားရဲ့အခြေအနေကိုသူကကတ်တွန်းလေးနဲ့အတိဖော်တာပါဒီကတ်တွန်းကိုဟိုကတ်တွန်းဆရာတို့ကမျိုးဟုတ်ပါခင်ဗျာကတ်တွန်းဆရာတို့ကမျိုးကအတိဖော်တာဖြစ်ပါခင်ဗျာဟုတ်ကဲ့ဒီ season တော့ဒီကျွန်တော်တို့သင်္ကြန်နဲ့နေပေါ်ထူးခြားတဲ့သင်္ကြန်ကြောင့်ရတယ်ဖျက်ပြတဲ့ season တွေကိုရှင်းပြပါခင်ဗျာအားလုံးပဲကျေးဇူးတင်ရှိပါခင်ဗျာ